အေးမြချီနေတဲ့ခံစားမှုအသက်ကြိုက်တယ်ညောင်းညာနေတဲ့မျက်လုံးအတွက်ဗီရိုတုတ်ခုအခုလည်းဆိုတော့မောင်မဆန်းဖြစ်စီဒီနေ့ဟောတာအားဖြင့်ဆက်တာလေဆက်ရတယ်နော်အခုလည်းဆိုင်ဂျပန်မျက်စိဒုက္ခဆရာဝန်ကြီးတယောက်ဖြစ်တဲ့ဒေါက်တာဟက်တိုရီတပက်ချီကရိုသူနဲ့ပူးပေါင်းပြီးရန်ကုန်မျက်စိဒုက္ခဆေးရုံကြီးမှာအောက်ကလ6ရက်နေ့ကစလို့ခမဲ့စမ်းသက်စစ်ဆေးမှုတွေလုပ်ပေးနေတာဒီကနေ့ဆိုရင်2ရက်ရှိပြီဖြစ်ပါတယ်ဒေါက်တာဟာအောက်ကလ6ရက်နေ့မှာမျက်စိရောဂါဝင်နာခြင်း5ယောက်ကိုခွဲစိတ်ကုသပေးနိုင်ခဲ့ပြီးဆက်ပြီးတော့လည်းမန္တလေးမှာဆေးကုသပေးဖို့အစီအစဉ်တွေလည်းရှိနေတယ်လို့ဆိုပါတယ်သူ့အနေနဲ့မြန်မာနိုင်ငံကိုလာရောက်ခဲ့တာနဲ့ပတ်သက်ပြီးအခုလိုချင်းပြခဲ့ပါသေးတယ်で私の持ってる技術でကျွန်တော်ကအခက်အခဲကြုံနေရသူတွေကိုကူညီဖို့ဆေးပညာလေ့လာခဲ့တာပါကျွန်တော်တက်တဲ့ပညာကိုဗီယက်နမ်မှာရှိတဲ့ဆရာဝန်တွေကိုလက်ဆင့်ကမ်းခဲ့သေးတယ်အခုလည်းမြန်မာပြည်မှာလာပြီးကုသပေးတယ်လို့ပညာတွေကိုလည်းလက်ဆင့်ကမ်းခဲ့ကြပါတယ်အဓိကကမြို့နယ်ဝေပြီးငွေကြေးမတက်နိုင်တဲ့ဝေဒနာရှင်တွေကိုကုသပေးဖို့ဆန္ဒရှိနေတာပါကျွန်တော်ကစူပါမန်လည်းမဟုတ်တော့လူနာတွေအကုန်လုံးကိုကုသပေးလို့တော့မရဘူးပေါ့ဗျာဒါပေမဲ့တက်နိုင်တဲ့လောက်တော့ကုသပေးမှာပါဆေးကုသပေးတဲ့ပုံစံကိုလည်းအလူတန်းလုပ်တယ်လို့လုပ်နေတာပါအစကတော့အခက်အခဲတွေရှိတယ်အခုတော့ကျွန်တော်ရဲ့လုံဆောင်ချက်တွေကိုအတိအမှတ်ပြုလာကြတော့ဂျပန်တန်ယုံကလည်းကူညီတယ်ဗျမြန်မာနိုင်ငံကဆီအောင်တွေကိုလည်းသူ့ရဲ့မျက်စိယောဂပညာရပ်တွေကိုလက်ဆင့်ကမ်းခဲ့မဲ့အကြောင်းလည်းပြောပါရယ်မြန်မာနိုင်ငံကတော့ဒေါက်တာဟူဂျီတာ先生က8年前に連れてきてもらったのが初めてでမြန်မာနိုင်ငံကိုလွန်ခဲ့တဲ့7ရက်ကပထမဆုံးဆီအောင်ဝင်ကြီးဖူဂျီတာနဲ့အတူလာခဲ့ဘူးတယ်အဲ့ဒီတုန်းကဒီမှာမျက်စိနဲ့ပတ်သက်ပြီးခွဲစိတ်ဓာရီကျမ်းမာရေးအသည့်တွေကမရှိသေးဘူးလေ။ဒါကြောင့်ဆရာကြီးကဒီနိုင်ငံမှာပညာဖြန့်ပေးဖို့တောင်းဆိုခဲ့တယ်။အခုချိန်မှာဒီကလူငယ်ဆရာဝန်တွေကိုကျွန်တော်ရဲ့ပညာတွေလက်ဆင့်ကမ်းပေးဖို့ရှိပါတယ်။ရန်ကုန်မန္တလေးနဲ့တခြားမြို့နယ်ဝေးရဲ့ဒေသတွေကမျက်စိဝေဒနာရှင်တွေကိုလည်းအကူအညီပေးသွားမှာပါ။အခုဆိုရင်ဒေါက်တာဟက်တိုရီတပတ်ချီဟာရိုဇိုနဲ့ဒူပူပေါင်းဆောင်ရွက်နေတာဖြစ်ပြီးရိုဇိုဂျပန်အိုက်စ်ကလင်းနစ်ဆိုပြီးမန္တလေးမှာဆေးကမ်းဖွင့်ဖို့ရှိနေတယ်လို့ဒီစီကမှာအခမဲ့ပါဝင်ခွဲစိတ်ပေးမဲ့စီစဉ်နေလဲရှိနေပါတယ်ဒီရွက်ချက်ကတော့ဒီမှာပြူလာတာတော့ဒီကမှာဒီရလီနေတယ်နောက်တစ်ခုကသူတက်ထားတဲ့ပညာပေါ့နော်ပညာကိုဟိုဒီရလီမျက်စိဆရာဝန်တွေနဲ့ဖလဲရင်းနဲ့ပေါ့နော်ပြီးတော့ရောက်ရှိနေတာဖြစ်ပါတယ်ဆရာကြီးကမန္တလေးကိုဒီတိုင်းတက်တက်လေ့လာရင်းနဲ့နောက်ပြီးတော့ဒီတိုင်းသွားကြည့်တာပေါ့နော်တခြားဒီဝတ်ချက်တွေဆေးရုံတွေဆရာကြီးကလေ့လာ